အားလုံးပဲမင်္ဂလာပါ KT Learning Academy ကနေပြီးတော့ကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ N3 grammar မှာပါတဲ့ sui generis ဆိုတဲ့ grammar နဲ့ပတ်သက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်ကြည့်ရဆိုလို့ရှိရင်ကျွန်တော် grammar လေးကိုစလိုက်ကြအောင်နာနီနာနီ sui တဲ့နေ့သူ့ရဲ့အဓိပ္ပာယ်လေးကဘယ်လိုလဲဆိုတော့နာနီနာနီရင်းနဲ့မှာတလက်စတယ်ဥမာတစ်ခုခုလုံနေရင်းနဲ့တစ်ခုခုလုံတယ်ပေါ့နော်အဲ့လိုမျိုးအဓိပ္ပာယ်လေးဖြစ်ပါတယ်သူ့ရဲ့ရှေ့မှာကြာရင် G short ခေးလိုက်မယ် noun ဆိုလို့ရှိရင်ရော no လေးထည့်ပေးရမယ်ပြီးရင်တာခေးလိုက်မယ်ပေါ့နော်နောက်မှာ sui တဲ့နေ့ထည့်ပေးရပါမယ်eku sui တဲ့နေ့ဆိုလို့ရှိရင်သွားလက်စနဲ့ခါတက်ခိတာ sui တဲ့နေ့ဟိုဝဲလာလက်စနဲ့ဝဲလာရင်းနဲ့ပေါ့နော်သွားရင်းနဲ့သွားလက်စနဲ့ဝဲလာလက်စနဲ့ဝဲလာရင်းနဲ့စမ်ပိုနော sui တဲ့နေ့လမ်းလျှောက်ရင်းနဲ့စမ်ပိုက noun ဆိုတော့နောက်မှာ no လေးထည့်ပေးမယ်နော်သူကကြတော့ဒီမှာကျွန်တော်အောက်မှာရေးပေးထားတဲ့ A ရဲ့လှုပ်ဆောင်ချက်ပေါ့နော် A ရဲ့လှုပ်ဆောင်ချက်ကအဓိကကြမယ်ပေါ့နော် A ကအဓိကအရှိရပြောမှဆိုအရှိရစာကြောင်း A လို့ပြောမယ်နောက်ကစာကြောင်း B လို့ပြောမယ်ကွာ A ရဲ့လှုပ်ဆောင်ချက်ကကြတော့အဓိကဖြစ်မယ်ပြီးရင် sui တဲ့နေလာမယ်နောက်ကကြတော့ B ရဲ့လှုပ်ဆောင်ချက်ကကြတော့လမ်းကြုံလှုပ်ဆောင်ချက်ပုံစံမျိုးဖြစ်မယ်ပြောမှဆိုရင် A ကိုအဓိကလှုပ်ဆောင်နေရင် B ကိုကြတော့ဟိုမှာလမ်းကြုံလှုပ်ဆောင်လိုက်တယ်ပို့ဟိုဘယ်လိုပြောမလဲလမ်းကြုံလို့လှုပ်လိုက်တယ်ကွာဒါလုံရင်းနဲ့ဒါပါတစ်ခါလေးလှုပ်လိုက်တယ်အဲ့လိုမျိုးသဘောမျိုးကိုပြောတာဖြစ်ပါတယ်။ Okay အဲ့ဒါကျွန်တော်တို့ပို့ပြီးတော့နားလည်လွယ်တော့အောင်ဒီ grammar လေးကိုစာကြောင်းထဲမှာထည့်ပြီးတော့ကြည့်ပါမယ်။一番郵便局へ行ったついでにコンビニで雑誌を買いました。郵便局へ行った郵便局စာတိုက်ကိုတွားခဲ့လက်စနဲ့ဒါမှတခိလိုက်မယ်နော်သူ A ကလည်းတဖောင်ဖြစ်လို့ရှိရင် B ကလည်းတဖောင်ဖြစ်ရမယ်နော်။ဟာစာတိုက်ကိုတွားလက်စနဲ့ဒါပြီးသွားတဲ့ကိစ္စကိုပြောတော့သူကစာတိုက်ကိုတွားလက်စနဲ့တဲ့ကွန်ပဏီမှာဇာရှိကိုမဂဇင်းကိုပေါ့နော်တခါလေးဝယ်လာခဲ့သူလုတ်ခဲ့ပြီးသွားရင်နော်အဲဒါကြောင့်အတိတ်ကအကြောင်းအရာကိုပြောတာဖြစ်တဲ့အကြောင်းတဖောင်ထည့်ပေးရပါမယ်ယူဘင်းကျော်ကိုတွားလက်စနဲ့သူကကွန်ပဏီမှာဝင်ပြီးတော့တခါလေးမဂဇင်းကိုဝယ်လာခဲ့တယ်သူ့မှာကွာသူယူဘင်းကျော်ကိုတွားတဲ့လမ်းမှာဒီကွန်ပဏီပိုင်းရှိမယ်ပေါ့အဲ့မှာသူကစာတိုက်ကိုတခါလေးတွားရင်းနဲ့သူမဂဇင်းစာအုပ်ပါဝယ်ခဲ့တယ်အဲ့လိုမျိုးပြောချင်တာဖြစ်ပါတယ်2番散歩のついでにゴミを出してくださいလမ်းလျှောက်ထွက်လက်စနဲ့တဲ့အမိုက်ပစ်ပေးပါတဲ့ဥမာအမေကခိုင်းလိုက်တယ်ပဲထားပါတော့နော်အဲ့ဒီလမ်းလျှောက်သွားမှလားအမိုက်လေးဒီအမိုက်လေးပစ်ပေးပါအောင်အိမ်ကနေထွက်တော့တခါတည်းအမိုက်ပစ်ဖို့ပြောလိုက်တယ်အဲ့လိုမျိုးပေါ့နော်တခုခုလှုပ်ရင်းနဲ့တခုခုလှုပ်တယ်အဓိကကတော့သူကဘာလုပ်မှာလဲလမ်းလျှောက်ထွက်မှာဒီအပေါ်မှာဆိုလို့ရှိရင်လည်းဘာဖြစ်လဲအဓိကကတော့သူကယူဘင်းကျော်ကိုသွားမှာသူအဓိကလှုပ်ဆောင်တာကြတော့စားတိတ်ကိုသွားမယ်ကိစ္စဒီမှာလမ်းကြုံလှုပ်ဆောင်တာကြတော့ဘာဖြစ်လဲကွန်ပဏီမှာမဂဇင်းဝယ်တာဒီမှာဆိုလို့ရှိရင်လည်းအဓိကကြတော့လမ်းလျှောက်ထွက်မှာလမ်းကြုံလုံးမှာကြတော့အမိုက်ပစ်တဲ့အလုပ်ကိုလုပ်မှာโอเคအဲ့ဒါဆိုဘောပါမလားမသိဘူး3番駅で友達を待つついでにコーヒーを飲んで時間を過ごしたဘူရာမှာတငယ်ချင်းကိုစောင့်ရင်းနဲ့တငယ်ချင်းကိုစောင့်ရင်းနဲ့သူကဘာလုပ်လဲဆိုတော့ကော်ဖီတောက်ပြီးတော့တဲ့အချိန်ကိုတဲ့အကုန်ဆုံးလိုက်တယ်ဥမာအကုန်ဆုံးလိုက်တယ်ဆိုတော့အချိန်ဖြုံးလိုက်တယ်ပေါ့နော်သူတငယ်ချင်းကိုစောင့်ရင်းနဲ့သူကကော်ဖီတောက်လိုက်တယ်အဓိကတော့ဘာဖြစ်လဲသူကဘူရာမှာကော်ဖီတောက်ဖို့လာတာမဟုတ်ဘူးလေအဓိကဘာဖြစ်လဲသူတငယ်ချင်းကိုသွားဆောင်တာသွားဆောင်နေနေမှာသူတငယ်ချင်းမလာသေးတော့သူကော်ဖီတောက်လိုက်တယ်ပေါ့ဒီလုံးဆောင်ညာကိုလုပ်လိုက်တယ်အဲ့လိုမျိုးပြောချင်တာဖြစ်ပါတယ်4番スイデンに言いますか明日会議がありますよတဲ့ဒီမှာဆွေးရင်းတွေကိုဒီလိုမျိုးပုံစံမျိုးလေးနဲ့လည်းသုံးလို့ရတယ်နော်ဒီရုံးမှန်လေးကိုချက်ကြည့်ပါသူကဆွေးရင်းတွေ email ကဆိုတော့ဘယ်လိုလဲဆိုတော့ပြောလက်စနဲ့ပေါ့အလုပ်အကြောင်းစကားပြောနေရပဲဆိုပါစို့အလုပ်အကြောင်းစကားမျိုးဟဲ့ဒါနဲ့ဒီမနေ့ပြန်အစည်းအဝေးရှိတယ်နော်အဲ့လိုမျိုးပေါ့နော်သူတို့စကားကြုံရင်းနေဥမာအကြောင်းအရာတစ်ခုကိုပြောလိုက်တာနဲ့စကားကြုံတယ်ပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်တဲ့ဥမာအလုပ်အကြောင်းပြောလိုက်တာပဲဖြစ်ဖြစ်တခြားအကြောင်းပြောလိုက်တာပဲဖြစ်ပေါ့နော်သူအဲ့ပြောလိုက်တဲ့အကြောင်းအရာနဲ့ပတ်သက်တဲ့ကိစ္စတစ်ခုကိုတတိယပြီးတော့အဲ့လိုပြောလိုက်တဲ့အခြေအနေမျိုးပေါ့နော်အဲ့လိုမျိုးအခြေအနေမျိုးမှာလည်းသုံးလို့ရပါတယ်ကဲအဲ့ဆိုလို့ရှိရင်ဒီ sui တဲ့နီးဆိုတဲ့ grammar လေးကိုလည်းရှင်းမယ်လို့ထင်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးလေးလေးလာနေတဲ့လူတွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာဆက်ပြီးတော့တွေ့ပါမယ်